ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးချင်တာကတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့မိုးလေဝသအခြေအနေတွေဖြစ်ပါတယ်ခင်ဗျာ။မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထင်တင်ဖြစ်ထွန်းနေပြီးကြံဘင်္ဂလားပင်လယ်အော်မှာအများအပြားသားရနေပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းရန်ကုန်တိုင်းဒေသကြီး AR တိုင်းဒေသကြီးတရင်းတိုင်းတိုင်းဒေသကြီးချင်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှုထစ်ချုံရွာပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတရင်တင့်တင့်ဖြစ်ထွန်းပါမယ်မြမပင်လယ်ပြင်မှာလှိုင်းရဲငယ်မှာလှိုင်းတင့်တင့်ရှိပါမယ်နောက်နေ့အတွက်ခမန်းချက်ကတော့တရင်းတိုင်းတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးဆက်လက်ထစ်ချုံရွာပါမယ်မှသားဖွယ်ရမိုးရေချိန်တွေကတော့ရန်ကုန်ကဘာကြီးမှာ 3.8 လက်မပေါင်မြို့မှာ 1.2 လမ၊ဟိုင်းဒီကျုံမြို့မှာ 1.13 လမနဲ့နန်းစံမြို့မှာ 3.63 လမတို့ဖြစ်ကြပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုက်နဲ့မန္တလေးမြို့နဲ့အနီးတစ်ဝိုက်တို့အတွက်ဒီကနေ့ညနေအထိခန့်မှန်းချက်ကတော့တင်းတင်းဖြစ်ထွန်းပါမယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိခန့်မှန်းချက်ကတော့နေရာကွက်ကြားမှုထစ်ချုံရွာပါမယ်ရှင်။